You're a superhero. Hello မင်္ဂလာပါဒီပညာမျိုးတော်မှာကြိုဆိုပါရစေကျွန်တော်ဒီနေ့အားလုံးကို share လုပ်ပေးခြင်းတဲ့ဗီဒီယိုလေးရတော့ဒီကျွန်တော်ခုလက်ရှိသုံးနေတဲ့ Gmail အကောင့်ပေါ့နော်ဒါမှမဟုတ်လည်းကျွန်တော်မသုံးမနဲ့ထားတဲ့ Gmail အကောင့်တွေရှိမယ်အဲ့ဒီအကောင့်တွေရဲ့ password တွေကိုကျွန်တော်မှတ်မိဘူးဆိုရင်ဘယ်လိုမျိုးပြန်ပြီးတော့ယူရမလဲဆိုတဲ့နည်းလမ်းတွေကိုကျွန်တော် share လုပ်ပေးမှာဖြစ်ပါတယ်အဲ့ဒီတော့စိတ်ဝင်စားတဲ့ဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိလက်ကြည့်ကြည့်ဖို့တောင်းဆိုချင်ပါတယ်ခင်ဗျာဒီဗီဒီယိုလေးမစခင်ကျွန်တော်ရဲ့ဒီပညာမျိုးတော် YouTube channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ဗီဒီယိုအသစ်တနန်းကြည့်ရခြင်းနဲ့ဆိုရင်တော့ဘေးနားအကောင့်လောက်လေးကိုလည်းနှိပ်ပေးတော့မေတ္တာရပ်ခံချင်ပါတယ် 1 2 3 come onနိပညာမျိုးတော်မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့အားလုံးကို share လုပ်ပေးမယ့်ဗီဒီယိုလေးရတော့ဒီကျွန်တော်ရဲ့ Gmail အကောင့်ပေါ့နော်Gmail အကောင့်မှာ password ရှိမယ်အဲ့ဒီ password ကိုမေ့သွားပြီဆိုရင်ပေါ့နော်အဲ့မေ့သွားတဲ့ password ဘယ်လိုမျိုးပြန်ပြီးတော့ယူရမလဲဆိုတဲ့နည်းလမ်းလေးကိုပြပြမှာဖြစ်ပါတယ် Okay အဲ့ဒါဆိုရင်ဒီမှာ Gmail ထဲကိုကျွန်တော်အရင်ဆုံးဝင်လိုက်ပါစသဖြင့်ပြောရရင်ဒီ password ပေါ့နော်ကျွန်တော် password ပြောင်းဖို့အတွက်ဒီကျွန်တော်က Gmail icon လေးရှိမှာပေါ့နော်ဒီမှာကျွန်တော်ပုံထည့်ထားတဲ့အတွက်ပုံလေးပုံလေးဖြစ်ပါတယ်အဲ့ Gmail icon လေးနဲ့ဝင်လိုက်ပါဝင်သွားပြီဆိုရင်ဒီမှာအကောင့် Google အကောင့်ဆိုတာတွေ့မှာပေါ့နော်အဲ့ဒါတွေကိုထပ်ပြီးတော့ဝင်ပြီးလိုက်ဝင်သွားပြီဆိုရင်တော့နောက်ထပ်ပါဆက်လုပ်ရမယ်ဆိုတော့ဒီအပေါ်မှာပေါ့နော်ဒီမှာ home တို့ personal info တို့ data personalization တို့အဲ့ဒါတွေ့ရမှာပေါ့နော်အဲ့ဒီမှာဒီ security ဆိုတဲ့ဥစ္စာလေးကိုရွေးပြလိုက်ပါဒီမှာ security ပေါ့နော်security ကိုရွေးပွားရင်အောက်ကိုနည်းနည်းလေးဆွဲချလိုက်ပါပြောရရင်ဒီမှာ password ဆိုတာရှိရပါတော့အဲဒီ password ဆိုတာလေးရောဝင်မိလိုက်ပါအဲ့နေရာမှာဒီကျွန်တော်တို့မေ့သွားတဲ့ password ကိုပြန်ပြီးတော့အသစ်ပြောင်းလို့ရတယ်ပေါ့နော် Okay အဲ့နေရာရောက်ပြီဆိုရင်ဒီမှာ forgot password ရှိပါတယ်အဲ့ဒီ forgot password လေးကိုနှိပ်ပြလိုက်ပါ Okay ပြောရရင်ဆိုရင်တော့ဒီမှာနောက်ဆုံး password ကိုထည့်ခိုင်းတယ်ပေါ့နော်ကျွန်တော်တို့ဒီနောက်ဆုံးဒီ Gmail account ကိုလုပ်ခဲ့တဲ့ password ထည့်ခိုင်းတယ်ကျွန်တော်ကမသိဘူးပေါ့နော်အဲ့အတွက်တော့တခြားနည်းနဲ့စူးစမ်းမယ်အဲ့ဒါဆိုရင် try another way ကိုထပ်ပြီးတော့နှိပ်ပြလိုက်try another way ကိုနှိပ်ပြီးသွားရင်ဆိုရင်တော့ဒီမှာဘာတွေ့ရမလဲဆိုတော့ use your screen lock ဆိုတာတွေ့ရမှာเนาะအဲ့ဒါ continue ကိုနှိပ်ပြလိုက်ပါ Okay ဒီမှာအဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ဒီ lock ခတ်ထားမယ်ဆိုရင်ပေါ့เนาะဒီ lock ဝင်လိုက်တာနဲ့ပေါ့เนาะကျွန်တော်တို့ကဒီ phone lock ကိုဝင်လိုက်တာနဲ့ဒီ lock ဆိုတော့ phone lock ပေါ့เนาะကျွန်တော်တို့ phone မှာခတ်ထားတဲ့ lock ကိုဝင်လိုက်တာနဲ့password အသစ်ပြောင်းလို့ရပါပြီဒီမှာဆိုရင်ကျွန်တော်လုပ်ပြပေးပါမယ်Okay ဒီမှာဆိုရင်ဒါကျွန်တော်ရဲ့ဒီ phone lock ဖြစ်တယ်ပေါ့နော်အဲ့ဒါကိုနှိပ်ပြီးတော့ဒီမှာကျွန်တော် create password ဆိုပြီးတော့ password အသစ်ကိုပြန်ပြီးတော့ထည့်လို့ရပါပြီ Okay ဒါကတော့ကျွန်တော် phone lock နေပေါ့နော် password ပြောင်းတာဖြစ်တယ် Okay နောက်တစ်ခုကျွန်တော်ထပ်ပြီးတော့ပြပြမယ် Okay အဲ့ဒါဆိုရင်ဒီ security တွေကိုပဲကျွန်တော်ပြန်ပြီးတော့သွားလိုက်မယ်ပေါ်တော့ဒီ password ဆိုတဲ့ဥစ္စာလေးတွေကိုပဲထပ်ပြီးတော့ဝင်မိလိုက်ပဲပေါ့နော်ဒါကျွန်တော်နောက်တနည်းနဲ့ကျွန်တော်ထပ်ပြီးတော့လုပ်ပြမှာဖြစ်ပါတယ်ဒီမှာကျွန်တော်forgot password ကိုနှိပ်လိုက်မယ် forgot password နှိပ်ပါဆိုရင်သူကဒီမှာနောက်ဆုံးထည့်ခဲ့တဲ့ password နှိပ်ခိုင်းနေပါတော့ကျွန်တော်မသိရတဲ့အတွက် try another way ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါ Okay အဲ့ဒီမှာကျွန်တော်ခုနကလုပ်ပြခဲ့တယ်ဒါကတော့ဒီ screen lock ကိုအသုံးပြုတဲ့နည်းလမ်းလေးပေါ့နော် Okay အဲ့လိုမဟုတ်ဘူးပေါ့နော်တခြားဖုန်းတွေမှာလည်းမပေါ်တာရှိမှာပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်နောက်ထပ်နည်းလမ်းလုပ်ပြမယ် try another way Okay try another way နည်းတဲ့အချိန်မှာသူပါပြလဲဆိုတော့ဒီအကောက်ကဒီ Gmail ကတင်းရင် Gmail ဟုတ်လားမဟုတ်လားပေါ့နော်သူဒီမှာရွေးချက်ခိုင်းပါတယ် yes နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ password ကိုပြောင်းလိုက်ရပါပြီပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ yes ကိုနှိပ်လိုက်မယ် Okay ခဏစောင့်ပေးပါ yes ကိုနှိပ်ပွားရေးဆိုရင်ဒီမှာတွားဒီကျွန်တော်ကအကောက်မှန်တယ်လို့သူပြောတဲ့အတွက်ကြောင့်ဒီမှာ password အသစ်ကိုထည့်ပြီးတော့ထည့်လို့ရပါတယ်Okay ဒီနီးမို့ပဲနဲ့နောက်တစ်နည်း Okay ကျွန်တော်နှစ်နည်းရှိပါပြီပေါ့နော်အဲဆိုကျွန်တော်သုံးနည်းပဲပြပါပါမယ်နောက်ဒီနည်းထည့်လို့ပြပါမယ် forgot password ကိုနှိပ်လိုက်မယ် Okay ဒီမှာ try another way ပဲနှိပ်မယ် Okay ဒီမှာတော့နောက်တစ်ခု try another way ကိုထပ်နှိပ်မယ်အဲဆိုကျွန်တော်ဒီမှာ yes လို့မလိုက်တော့ဘူး no ပဲနှိပ်လိုက်မယ်တခြားနည်းနဲ့ကျွန်တော်လုံးဝဖြစ်တယ်ပေါ့နော် Okay no close try again Okay မှာ forgot password ပဲနှိပ်မယ် Okay ကျွန်တော်ဒီမှာနှစ်နည်းပဲရမယ်ထင်ပါတယ်ဘာလဲဆိုတော့ခုနကနေရာမှာเนาะကျွန်တော်ကဒီ phone မဟုတ်ဘူးလို့ပြောလိုက်မယ်ဆိုရင်သူကဒီစစချင်းနေရာပဲပြန်သွားမယ်ပေါ့နော် Okay ကျွန်တော်နှစ်နည်းပဲပြောင်းလို့ရပြီပါတယ်နောက်တစ်နည်းကတော့ပေါ့နော်ဒီကျွန်တော်ရဲ့ Gmail ကိုကုတ်ပို့ခိုင်းပြီးတော့အဲ့ကုတ်ကိုကျွန်တော်ဖြည့်လိုက်မယ်ဆိုရင် password အသစ်ဖြည့်လို့ရပါပေါ့နော်ဒါလို့လမ်းသိမှာပါ Okay ဒါလေးကိုကျွန်တော်ဒီနေ့ပြပေးခဲ့တဲ့ဒီ Google ပေါ့နော်ကိုယ့်ရဲ့ Gmail account ရဲ့ password ကိုပြန်ပြီးတော့ပြောင်းလို့နေလည်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုကျင်းနေတဲ့ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်း like ပေးခဲ့ပါပေါ်တော့ကျွန်တော်ရဲ့နောက်တဲ့ဗီဒီယိုအသစ်တွေထပ်ပြီးတော့ကြည့်ရင်တည်ရဆိုရင်လည်းကျွန်တော်ရဲ့နေပညာမျိုး YouTube channel လေးကိုလည်း subscribe လုပ်ခဲ့ပြီးပေါ်အားလုံးတောင်းဆိုချင်ပါတယ်ခင်ဗျာ I've let you cross me, my mind
body shake.